ကယူဆိုင်ပါနော်ဒီလေတွေမိုးတွေနော်ကြာလာပြီလေမုန်တိုင်းလည်းရှိတယ်ဒီနေ့73 14 15စသဖြင့်ပေါ့နော်အဲဒီတော့မိမိတို့နေထိုင်ရာနော်ဒေသမှာမိုးလေဝသနော်ဒါတင်းကိုစောင့်ပြီးနားထောင်ပြီးတော့ကြိုတင်ဆောင်ရွက်တင်တာကာကွယ်တင်တာကယူဆိုင်တင်တာနော်ဆောင်ရှောက်တင်တာတွေပြင်ဆင်တင်တာတွေအကုန်လုံးလုပ်ထားပါနော်ပြင်ဆင်မှုကအရေးကြီးပါတယ်နော်ကိုကကြိုတင်ပြီးတော့တိရတဲ့အတွက်ကြိုပြီးတော့ပြင်ဆင်လို့ရနော်ကြိုပြီးမတိရတဲ့အရာတွေဆိုရင်ပြင်ဆင်ချိန်မရလိုက်ဘူးလေဘယ်အရာမဆိုပါနော်မုံတိုင်းကြောင့်စိတ်ပူနေတယ်ကိုယ်တိုင်းလည်းမုံတိုင်းတန်ခံရဘူးတယ်နော်မမောအဲ့ဒါမုံတိုင်းလာတော့မယ်ဆိုတော့ကြိုပြီးတိတာနော်တိတော့ကြိုပြီးပြင်ဆင်တာလောကမှာလည်းလောကဒံမုံတိုင်းဆိုတာရှိတယ်နော်လောကဒံမုံတိုင်းနဲ့ကြန့်ခိုင်တဲ့စိတ်ထားဆိုပြီးတော့ဒီအကြောင်းလေးလည်းကျွန်တော်မျှဝေဘူးတယ်နော်ညဝေဘူးတယ်လူတရားမုံတိုင်းနေကြလာပြီမုံတိုင်းနေတွေ့ကြတော့မယ်နော်မုံတိုင်းနေရောက်ရှိလာတော့မယ်ဆိုတဲ့အခါမှာကြံခိုင်အောင်ပြင်ဆင်ထားရတယ်နော်ရွှေ့ပြောင်းတင်တာတွေရွှေ့ပြောင်းရတယ်နော်လှုပ်တင်လှုပ်ထိုက်တာတွေဆောင်ရွက်ရတာပေါ့နော်ခိုင်ခန့်အောင်လုပ်ရတယ်နော်အိမ်နေအမိုးတွေပစ္စည်းပစ္စယတွေစသဖြင့်ဆိုတော့မုံတိုင်းလာမှတိနေရင်ကြိုတင်ပြင်ဆင်တယ်။နော်မတိဘဲနဲ့ဝင်လိုက်တဲ့နော်ဥပမာလေပြင်းမုံတိုင်းတို့လေစင်နှမောင်းတို့အစသဖြင့်အငိုက်မိသွားတယ်ဆိုရင်ပျက်စီးဆုံးရှုံးမှုတွေပိုများတယ်။လာမှဆိုတာကိုတိရင်ပျက်စီးဆုံးရှုံးမှုကနော်ကြိုတင်ပြင်ထားရင်ရှောင်ထားရင်ပေါ့နော်ထိခိုက်ဆုံးရှုံးမှုတွေကတော့ရှိမယ်သို့တော်လည်းအသက်အန္တရာယ်တွေနော်အသက်အိုးအိမ်တွေပျက်စီးရလောက်တဲ့အထိတော့နည်းပါးမှာ။အဲ့တော့ဂရုစရမှာနော်မိမိရောက်မဲ့မိလက်ရှိရှိနေတဲ့နေရာဒေသကနော်အမုံတိုင်းစကွင်းထဲမှာရောက်နေတဲ့မုံတိုင်းဖြတ်သွားမဲ့လမ်းကြောင်းမှာရှိနေတဲ့မြို့ရွာဒေသတွေထဲမှာပါဝင်နေဆိုရင်အထူးဂရုစိုက်ပြီးတော့အခုချိန်ကလေးကနော်နိုင်ပိုင်းလောက်အချိန်ပိုင်းရက်ပိုင်းလောက်ပဲလူတော့တာဖြစ်တဲ့အတွက်နော်အခုမှပြင်ဆင်တော့နောက်ကြနေအောင်မှာအဲ့တော့တတိထားပြီးတော့ဂရုစိုက်ပါနော်အဲ့ဒီရက်ဒေသတွေမှာကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေညီကောင်မောင်နှမတွေဆွေမျိုးတွေရှိမယ်ဆိုလို့ရှိရင်လည်းအထူးတတိပေးပါเนาะအထူးတတိပဲမပေါ်နဲ့ဖြစ်ပြီးတော့မှเนาะဒုက္ခရောက်တာထက်စားရင်မဖြစ်ခင်ကတည်းကကြိုတင်ကာကွယ်တာအကောင်းဆုံးပါဘယ်အရာမဆိုเนาะကျွန်တော်တို့ရဲ့ကျမ်းမာရေးလဲဒီတိုင်းပဲဖြစ်ပြီးမှကုတာထက်မပစ်ခင်ကြိုတင်ကာကွယ်ခြင်းဟာအကောင်းဆုံးပဲเนาะကာကွယ်ခြင်းသည်ကုတခြင်းထက်ပိုပြီးတော့ကောင်းတယ်ဆိုသလိုပဲဒီလိုတဘာဝဘေးအန္တရာယ်တွေကလည်းမဖြစ်ခင်ကြိုတင်ကာကွယ်တာအကောင်းဆုံးပါပဲเนาะဖြစ်ပြီးတော့မှเนาะဆက်ပြီးတော့လောက်ရမယ်ဆိုတာတွေထက်လေအဲဒါကြောင့်တတိပေးပါညွန်ကြားပါเนาะရှောင်တင်တာရှောင်ခိုင်းပါအဲဒါကိုယ်တိုင်းလည်းအဲ့ဒီလိုမျိုးအရက်ဒေတာနေရာမှာရောက်နေရင်ဂရုစိုက်ပါเนาะမိသားစုကိုလည်းဂရုစိုက်ပါမာတက်မာထိုက်တာတွေမာဝတည်င်းနေဖတ်ပါနောက်ပြီးတော့เนาะဒီလိုက်နာရန်စီမြင်စီကန်းနေပါเนาะမုံတိုင်းကာကွယ်ဖို့အတွက်ထုတ်ပြန်ထားတဲ့เนาะလိုက်နာရမယ်အချက်လက်တွေဘာတွေလောက်ပါဘာတွေလောက်ပါဘာတွေလောက်ပါပေါ့နော်အလားလေးတွေကိုပြင်ဆင်ထားပို့လို့တယ်မုံတိုင်းနဲ့ဝေးတဲ့နော်နေရာတွေမှာတော့လေပြင်းမုံတိုင်းလေတိုက်နှုံးနေရတော့ဖြစ်မှာပဲလေနော်လေတိုက်နှုံးနေဖြစ်မှာပဲအဲဒီတော့ကျွန်တော်တို့ကရှာဖွေနော်စူဆောင်းနော်ရိတ်ခါအစနော်ရိတ်ခါတွေဘာတွေအစလောက်ထားဖို့လို့တယ်ဟုတ်တယ်မဘဝမုံတိုင်းတွေကိုလည်းခံနိုင်ရှိရှိနဲ့ကြော်ပြရမယ်နော်အဲ့တော့မုံတိုင်းဆိုရင်ဝင်မှွေမှာပဲမုံတိုင်းဆိုတာကမှွေမဲ့မှွေမဲ့အရာပဲเนาะမုံတိုင်းဆိုရင်ဝင်မှွေမှာအဲ့ဒီတော့ဂရုကဆိုက်ရမယ်အထုဂရုဆိုက်ရမယ်เนาะလောကမှာလည်းလောကရံမုံတိုင်းနေရှိတယ်เนาะခန္ဓာရေရှိဖို့ခန္ဓာရေရှိခြင်း resilient ဆိုတဲ့အရာလေးเนาะအဲ့ဒါဒီလိုအပ်တယ်တောင်းခံနိုင်ဖို့လာရောညီထွေစွာနဲ့ခံနိုင်ဖို့နှစ်မျိုးစလုံးလေကျွန်တော်ပြောခဲ့ခန္ဓာရေရှိဖို့ဆိုတာเนาะလာယောညီထွေမှုရှိဖို့ဆိုတော့လေခုနလိုမျိုးကြံ့ကြံ့ခံရင်ဆိုင်မယ်ဆိုပြီးတော့ဝင်တိုးတာထက်ရှောင်သိင်လည်းရှောင်ရမယ်เนาะရှောင်သိင်လည်းရှောင်ရှောင်ခြင်းဟာလည်းအရေးကြီးဩလောကရံမုံတိုင်းเนาะဒါမှမဟုတ်လေတဘာဝဘေးအန္တရာယ်မုံတိုင်းဘလို့မုံတိုင်းမျိုးလာလာငါတို့တော့ရင်ဆိုင်မှာပဲဆိုရင်เนาะအဲ့တော့ခန္ဓာကြီးအားနည်းတယ်မုံတိုင်းကကြီးတယ်ဆိုလို့ရှိရင်ကိုကပျက်စီးသွားမှာပါသွားမှာအဲ့တော့ဘာလုပ်ရမလဲဆိုရင်မရှင်းနိုင်ရှောင်ရမှာရှောင်ခြင်းကလည်းရှင်ခြင်းတစ်မျိုးပဲเนาะရင်ဆိုင်ထိတ်တိုက်တွေ့ဒါမှကျွန်တော်တို့ကအနိုင်တိုက်တာမဟုတ်ဘူး
ကိုထက်ကြီးမားသောရန်သူဆိုရင်ရှောင်းသိမ့်ရှောင်းကမမရဘူးတရားကြဟုတ်တယ်မနော်မင်္ဂလာညချမ်းပါနော်နော်ဤတီတာကိုလက်မင်္ဂလာပါကိကိမင်္ဂလာပါနော်အဲ့တော့ကိုကတခုခုရင်ဆိုင်မယ်ဆိုရင်နော်ရင်ဆိုင်တဲ့ရင်ဆိုင်ထိုက်တဲ့အရာတွေနော်ဒါလည်းရှိပါတယ်ဒါပေမဲ့ခုနလိုရှောင်းသိမ့်ရှောင်းထိုက်တိုင်းလည်းရှောင်းဥမာလူမိုက်တွေနဲ့တွေ့မယ်ဆိုနော်ငါတို့တော့ရင်ဆိုင်မှာပဲဘာလာလာရင်ဆိုင်မယ်သူနဲ့ဖက်ပြီးရန်ဖြစ်နေလို့မရအောင်ရှောင်းသိမ့်ရှောင်းရမယ်နော်လူမိုက်ဆိုရင်ရှောင်းရတယ်ဆိုတာဒီလိုပဲမုံတိုင်းဆိုတာလည်းဒါရှောင်းရမှာပဲနော်လောကမှာဒီလိုအဆိုးတွေဆိုတာလည်းရှောင်းသိမ့်ရှောင်းရမှာပဲမကောင်းမှုဒုစရိုက်တွေဆိုတာလည်းရှောင်းရမှာရှောင်းခြင်းဟာလည်းရင်ဆိုင်တာတစ်မျိုးပဲအဲသူကမရင်ဆိုင်ရဲဘူးရှောင်းထွက်သွားတယ်ဆိုတာမဟုတ်တစ်ခါတလေမှရှောင်းတာဆိုတာလည်းရင်ဆိုင်ဤတစ်မျိုးထဲမှာပါတယ်ပြဿနာထဲမှာဖြေရှင်းတဲ့ဤထဲမှာပါတယ်ဟုတ်တယ်မနော်အမမီပြန်ရောက်နေလို့ရာဒီဝတ္ထုအခြေအနေကြောင့် live နားမထောင်ပြတာကြာပြီတဲ့ခိုင်ခိုင်ဝင်နော်ကိုတင်ပြင်ဆင်မှုတွေလုပ်ပြီးတော့ရှောင်းရမယ်เนาะအဲ့ပြင်တက်နာပြင်ရှောင်းတက်နာရှောင်းဆောင်ရွက်တက်နာဆောင်ရွက်เนาะလာခြင်းလာပါစေမရှောင်းဘူးကြံ့ကြံ့ခံပါပဲဆိုလို့ရှင်တော့တကယ်ကြံ့ခံရင်တော့ကြံ့ကြံ့ခံပေါ့မကြံ့ခံမဲနဲ့ကြံ့ကြံ့ခံရင်တော့လဲပြိုသွားမှာခန္ဓာရည်မရှိဘဲနဲ့ငါတို့ရင်ဆိုင်မှာပဲဆိုလုပ်လို့မရအောင်ကိုခန္ဓာရည်ထက်ခုနเนาะတိုက်ခတ်မှုတွေရိုက်ခတ်မှုတွေကပိုပြီးကြီးမရင်ကိုပဲခံရမှာကိုပဲခံရမှာဘလောက်စိတ်တက်ခိုင်မှာခိုင်မှာလေဟုတ်တယ်မလားနော်ဘလောက်စိတ်သက်ခိုင်မှာဥမာကျွန်တော်လည်းဒါစိတ်သက်ခိုင်မှာရေးတွေဟောပြောမှုတွေပြုလုပ်နေတာပဲနော်ဒါပေမဲ့နော်ကမ္ဘာ heavy weight champion နှစ်ပန်းသမားနဲ့ကျွန်တော်တွားပြီးရင်ဆိုင်လို့မှမရဒါကျွန်တော်ရဲ့ strength မဟုတ်ဘူးဒါကျွန်တော်ရဲ့အားသာချက်မဟုတ်ဘူးဟုတ်တယ်မလားရင်ဆိုင်မှာပဲဘာလာလာရင်ဆိုင်မယ်ဆိုတာလုပ်လို့မရဘူးလေနော်အဲ့ဒါနဲ့တွားရင်ဆိုင်ကျွန်တော်ရှုံးသွားမှာပေါ့ဆိုတော့ပြောချင်တာဒီတစ်ခုခုရင်ဆိုင်မယ်ဆိုရင်နော်ခန္ဓာရေးအရွယ်အစား size ကြီးမားမှုဒါကိုကျွန်တော်တို့ကြည့်ရကိုယ်ခံနိုင်ရည်နဲ့เนาะဆိုတာရှိကိုယ်နိုင်တဲ့အရာကိုရှိကိုယ်မနိုင်တဲ့အရာကိုမလို့မရကိုယ်နိုင်တဲ့အရာမှသာကိုယ်မလို့ရဒီသဘောမျိုးပဲဟုတ်တယ်အဲ့တော့ကိုယ်ဘလောက်နိုင်တယ်လဲဘလောက်မနိုင်တယ်လဲတနည်းအားဖြင့်ကိုယ်ဘလောက်ကြံ့ခိုင်တယ်လဲကိုယ်ဘလောက်ခံနိုင်ရည်ရှိတယ်လဲဆိုတော့ကိုယ် level ကိုသိရမှာပေါ့เนาะကိုယ်ဘလောက်ခံနိုင်လဲဆိုတော့ကိုသိရအဲ့ကိုယ့်ရဲ့ခန္ဓာရည်ထက်ကြီးမားသောအရာဆိုရင်တော့ဘာလာလာရင်ဆိုင်မှာပဲလုပ်လို့မရအောင်လုပ်ရင်လည်းလက်ပြိုသွားမှာပဲဟုတ်တယ်နော်အဲ့တော့ဂရုစိုက်ရမယ်နော်ရှောင်းသိမ့်ရှောင်းပါရှောင်းသိမ့်ရှောင်းပါကျွန်တော်တက်အစာပေါင်း10စားလောက်ကြီးတဲ့နော်ပလာကြီးကိုတွားပြီးတော့စိန်ခေါ်လို့မရအောင်သူစိန်ခေါ်ရင်လည်းကျွန်တော်ရှောင်းသွားမှရမှာနော်သူစိန်ခေါ်သူ့ကိုကြောက်တယ်လို့ပဲပြောဘာပဲဖြစ်ဒါပြဿနာကိုရင်ဆိုင်နည်းတစ်မျိုးပဲပြဿနာကိုရင်ဆိုင်ရတော့ထိတ်တိုက်တွေးမှရင်ဆိုင်တာမဟုတ်ဘူးတခါလေးလေးမှပညာသားပါပါနဲ့ရှောင်ထွက်နိုင်ရဟုတ်တယ်လေအကျိုးဆက်ဆိုတာစဉ်းစားမှာငါသူ့ရဲ့စိန်ခေါ်မှုကိုငါလက်ခံပြီးတော့ရင်ဆိုင်ထိတ်တိုက်တွေးရင်ငါဘာဆက်ဖြစ်မလဲဆိုတာစဉ်းစားကြည့်เนาะအာယုံထဲမှာနေမဲ့အကွဲကွဲအပြည့်ပြည့်ဖြစ်နေတော့ပြီเนาะဟုတ်တယ်မလားအဲ့တော့ဒါဆိုရင်တော့ပြောချင်တာဒီမနိုင်နိုင်လောက်ရင်မပြိုင်နဲ့ဒါပဲနိုင်မယ်ဆိုရင်ပြိုင်အဲ့ဒီသဘောမျိုးလည်းရှိတယ်နော်ဒီလိုပဲမခံနိုင်ရင်မရှင်ဆိုင်နဲ့ခံနိုင်မှရင်ဆိုင်ဒါမုံတိုင်းနဲ့ပတ်သက်ပြီးဆက်ဆက်ပြီးတော့ပြောပြတာပြောပြတာနော်မုံတိုင်းနဲ့ပတ်သက်ပြီးတော့ပြောပြတာအဲ့တော့ဘဝမှာကြုံလာတဲ့အဲ့ဒီလိုလောကရဲ့မုံတိုင်းတွေလည်းရှိမှာလောကရဲ့မုံတိုင်းလူမှုရေးမုံတိုင်းငွေရေးကြေးရေးမုံတိုင်းစီးပွားရေးမုံတိုင်းအခက်အခဲမုံတိုင်းနိုင်ငံနော်တိုင်းပြည်နိုင်ငံပျက်စီးတဲ့မုံတိုင်းအဲ့ဒီလိုမျိုးတွေကြုံလာမှာပဲအဲ့တော့ခန္ဓာရည်ရှိအောင်တော့စူးစမ်းရမယ်နော်ပြီးတော့ကိုယ့်ရဲ့ခန္ဓာရည် level ကိုကိုယ်တိုင်သိရမယ်ရှောင်တဲ့နာကိုရှောင်ရမယ်ကိုယ့်ထက်ကြီးတဲ့အရာကိုရင်ဆိုင်ဖို့တော့မစင်စားနဲ့ကြီးတဲ့အရာကိုရင်ဆိုင်ခြင်းရင်ကိုယ်လည်းကြီးအောင်လုပ်ဒါပဲဒီတဘောမျိုးပဲလေကိုယ့်ထက်အစာပေါင်းများစွာကြီးတဲ့သူရင်ဆိုင်ခြင်းသူ့လိုကြီးအောင်လုပ်သူ့လိုကြီးအောင်မလုပ်ရင်သူနဲ့ရှင်တိုက်ခိုက်လို့မရအောင်ရှင်ပြိုင်လို့မရအောင်ဟုတ်တယ်မလားเนาะအဲ့တော့မနိုင်တဲ့အလုပ်ကိုလုပ်လို့မရနိုင်အောင်နိုင်မှလုပ်ရဒါညံရှိခြင်းပဲမိုက်ခြင်းမဟုတ်ဘူးစွန်စားရဲတာလို့လှုပ်ရဲတာဆိုတာတော့မှန်တယ်ဒါပေမဲ့တတိရှိတာစွန်စားရဲတာကတစ်မျိုးဇုတ်မိုက်ပြီးတော့เนาะညံမရှိပဲမိုက်မဲပြီးအတင်းခေါင်းမာပြီးလှုပ်တာကြောင့်တစ်မျိုးမတူလှုပ်ရဲတိုင်းတတိမဟုတ်ဘူးတချို့လှုပ်ရဲတဲ့အရာတွေကမိုက်လို့လှုပ်တာတွေလည်းရှိတတ်တယ်မိုက်လို့လှုပ်တယ်ဆိုတာဘာကိုပြောတာလဲလုတ်ရက်မှာညံမပါတာကိုမိုက်တော့လုတ်ရက်လို့ခေါ်တယ်။နော်လုတ်ရက်တိုင်းမှာညံပါတယ်အတိညံပါတယ်ဆိုရင်ဒါဟာ
တတိလို့ပြောလို့ရတယ်နော်စဉ်းစားစဉ်းကျင်ဉာဏ်ပါတဲ့ဆောင်ရွက်ချက်လို့ပြောလို့ရသဘောပေါက်မယ်နော်အခုကိုယ့်ကိုကိုယ့်ထက်အစာပေါင်းများစွာခွန်အားကြီးမားတဲ့သူကကိုယ့်ကိုစိန်ခေါ်ရင်ကိုပါလုံးမလဲအဲ့ဒါဉာဏ်ပညာနဲ့ရှင်ပြီးစဉ်းစားနော်အဲ့တော့ခံစားချက်ရှိတဲ့တင်ပြီးဒေါသရှိတဲ့တင်ပြီးတော့ကိုမနိုင်နိုင်တာကိုအတင်းသွားပြီးတော့ရင်ဆိုင်ရင်တော့ကိုပဲခံရမှာဖြစ်နော်ကိုပဲခံရမှာဖြစ်အဲ့တော့တတိရှိတာဉာဏ်ရှိတာနဲ့မိုက်တာနဲ့မတူဘူးဒါကိုသိရမယ်သဘောပေါက်မယ်နော်အဲ့တော့နှစ်ခုနှစ်ဖက်ရှင်ပြိုင်ကြပြီနော်ရင်ဆိုင်ကြပြီဆိုရင်အင်အားချင်းမျှလားမမျှလားဆိုတာအများရန်ကြည့်ရဟုတ်တယ်မလားအခုဒီကိုနိုင်ငံခြေနေမှာလဲဒါအင်အားချင်းမျှချင်းမမျှချင်းကြည့်ရတစ်ဖက်ကိုအင်အားနည်းအောင်လှုပ်ချင်းကိုအင်အားကိုကြီးအောင်လှုပ်ချင်းဒါဗျူဟာတရက်ပဲဗျူဟာတရက်ပဲကိုအင်အားကြီးအောင်လှုပ်ချင်းတစ်ဖက်အင်အားနည်းပေါအောင်လှုပ်ချင်းအဲ့ဒီပြင်ကိုအားတာချက်ကိုကိုသုံးပြီးတော့တစ်ဖက်သားရဲ့အားနည်းချက်တစ်ဖက်ရဲ့လူရဲ့တစ်ဖက်ရန်သူရဲ့အားနည်းချက်ကိုရှာချင်းဒါဗျူဟာတရက်ပဲသဘောပေါက်မယ်နော်အဲ့တော့ရင်ဆိုင်မယ်ရှင်ပြိုင်မယ်အနိုင်ယူမယ်ဆိုရင်အင်အားဆိုတာကိုကြည့်ရအင်အားဆိုတာနော်ရန်သူအင်အားကိုအင်အားသူခန္ဓာရေကိုခန္ဓာရေသူရဲ့အာတာချက်ကိုရဲ့အာတာချက်အာနေချက်ဒါတွေတိမှရင်ဆိုင်လို့ရမတိရင်ရင်ဆိုင်လို့မရဘာမှမတိဘူးချပါကွာဆိုရင်တော့ဒါဉာဏ်မရှိဘူးလို့ပြောလို့ရအချိန်ယူတင်တာယူရစူဆောင်းတင်တာစူဆောင်းရမယ်ဖြည့်စည်းတင်တာဖြည့်စည်းရမယ်လေ့ကျင့်တင်တာလေ့ကျင့်ရမယ်ဟုတ်တယ်နော်ဒါကိုနားလည်ဖို့လို့ဒါကိုနားလည်ဖို့လို့ဒီသဘောမျိုးပါပဲနော်ဘယ်လိုမျိုးဒုက္ခခက်ခဲတွေပဲကြုံလာကြုံလာရင်ဆိုင်ပါဆိုတာတော့ကျွန်တော်တို့ motivation ပြောတဲ့လူတွေကတော့ရင်ဆိုင်ပါရှင်ပြိုင်ပါမကြောက်နဲ့လို့ပြောပေမဲ့လည်းဉာဏ်ရှိပါလို့ပဲကျွန်တော်ကပြောတာနော်အတင်းကြီးမတိုက်တွန်းအတင်းကြီးမြောက်ပေးလို့လည်းမရဟုတ်တယ် motivation ဆိုတဲ့အတိုင်းလေ motivation ရှိပြီးဉာဏ်မပိုင်လည်းကားပဲဟုတ်တယ်အားချမယ်လုံးမယ်ရင်ဆိုင်မယ်ရှင်ပြိုင်မယ်လုံးမယ်ဆိုတာပဲဒါပေမဲ့ခုနလိုအသိဉာဏ်မရှိရင်လက်ကားပဲအဲ့တော့ကျွန်တော်ကအမြဲတမ်း balance ဖြစ်အောင်ပဲပြောဘယ်တော့မှအစွန်းထွက်ပြီးတော့မပြောနော်စိတ်ကောအသိဉာဏ်ရောအသိဉာဏ်ကတော့အရေးကြီးဆုံးပါပဲဒါကြောင့်လည်းဒီကမိတ်ဆွေတွေဒီ live တွေနားထောင်နေတာပေါ့အသိဉာဏ်တိုးအောင်လုပ်နေတာပဲလေနော်အသိဉာဏ်တိုးအောင်ဆောင်ရွက်ချင်းဖြစ်ပါတယ်နော်မင်္ဂလာပါနမောရေနော်ဟေမန်ကျော်စင်မင်္ဂလာပါနော်ရမယ်နော်အဲ့တော့ကိုအတိကိုကိုတိုးအောင်လုပ်နေတာဟာဘဝလောကဓာတ်မုံတိုင်းတွေကိုခန္ဓာရည်ရှိအောင်ကိုကိုကိုအားရှိအောင်မြင့်တင်နေခြင်းဖြစ်တယ်အတိဉဏ်ခွန်အားနော်အဲ knowledge ရဲ့ power knowledge ရဲ့ power knowledge is power ဆိုတာစကားလေးကြားဘူးလားပဲလေအတိဉဏ်မှာခွန်အားရှိ knowledge is power ပဲ knowledge မရှိရင် power မရှိဘူး power မရှိရင်စွမ်းအားမရှိဘူးပေါ့ခွန်အားမရှိဘူးပေါ့strength မရှိဘူးပေါ့နော်အာနေသူဖြစ်လိမ့်အာနေသူဖြစ်လိမ့်ဒါကြောင့်အတိခွန်အားလိုအပ်ပါတယ်နော်ရတယ်မလားဒီတော့ဘယ်လိုမျိုးအရာမျိုးပဲလာလာရင်ဆိုင်မယ်ရှင်ပြိုင်မယ်ဆိုပြီးတော့ zoom မိတ်လို့လို့မရအောင်ညံလို့ပါတယ်နော်ဒီညံကိုမြင့်ပါဒီအတိညံကိုမြင့်ပါနော်မိမိရဲ့အတွေးခေါ်ကိုမြင့်အတွေးခေါ်ခွန်အားရှိအောင်လုပ်ပါဒါဆိုရင်သင်ကဘာမဆိုရင်ဆိုင်နိုင်ရင်ဆိုင်နေဆိုတာထိတ်တိုက်တွေ့မှာမဟုတ်ဘူးနော်ကိုယ်နဲ့ရှင်ပြန်ပြီးတော့လှုပ်ဖို့เนาะအခြေအနေမပြီးသေးတာတွေကိုရှောင်တက်ရမယ်ဒါတွေလည်းပါတယ်အခုမုံတိုင်းဆိုတာလည်းဒီလိုပဲလေရင်ဆိုင်မယ်ကွာငါတို့အရင်ခိုင်းနေဆိုပြီးတော့ကြံ့ကြံ့ခံလို့လည်းမလွယ်ဘူးရှောင်သင်ရှောင်ရတယ်ခဏရွေးသင်ရွေးရပြောင်းသင်ခဏပြောင်းရ flexible ဆိုတာအဲ့ဒါကိုပြောတာ flexible ဆိုတာအဲ့ဒါပြောတာเนาะအားလုံးပေးခြင်းပါစေတဲ့နော်နော်ကျေးဇူးပါနော်အေးမြတ်မင်္ဂလာပါတတွေ့အောင်မင်္ဂလာပါနော်အဲ့တော့ဂရုစိုက်ပါအားလုံးကိုလည်းကျွန်တော်တို့ကအခုမုံတိုင်းလာရင်အားလုံးစိတ်ပူကြတယ်ဘာဖြစ်လို့လဲမုံတိုင်းမိုးလေဝသတည်င်းကျင်ညာတော့တည်င်းကတိတယ်လာနေပြီလမ်းမှာရောက်နေပြီဘယ်ရက်လောက်မှဝင်နိုင်တယ်လေအင်အားဘလောက်ရှိတယ်ဘလောက်ပြင်းထန်နိုင်တယ်ဘလောက် size အဝင်းဝိုင်းကြီးတယ်ဘယ်မျိုးတွေကိုဖြတ်မယ်တိနေတာတိနေတော့တိနေတော့ information တိနေတော့ရှောင်းကတင်းကပြူပြူပြင်းကပြင်းစင်ကလွယ်တာဒါပေမဲ့ဘဝလောကဓာတ်တွေကအခက်ခဲတွေကငါတို့တော့လာနေပြီနော်ဘလောက်ကြမ်းမယ်နော်မပြောဘူးနော်ဘဝရဲ့အခက်ခဲတွေကဟုတ်တယ်မလားဘယ်မျိုးတွေကိုဖြတ်မှာနော်တွေမပြောဘူးဘယ်အချိန်မင်းစီကိုဒုက္ခအခက်ခဲပြဿနာကြီးကရောက်လာမှာနော်ဆိုတာလောကမုံတိုင်းမှာမသိနိုင်ဘူးလောကဓာတ်မုံတိုင်းမှာမသိနိုင်ဘူး
ကောင်းခြင်းဆိုးခြင်းတွေအကုန်ရောက်လာနိုင်တာပဲလောကရမုန်တိုင်းဆိုနော်မုန်တိုင်းဆိုတာဖြစ်အားပြင်းမုန်တိုင်းကြီးဆိုက်ကလုန်းမုန်တိုင်းတို့ဟာရီကိန်းမုန်တိုင်းတို့ဖြစ်အားပြင်းဆိုတာဖြတ်စည်းမဲ့အရာတွေဟာဘဝရဲ့မုန်တိုင်းတွေပဲကိုယ့်ဘဝရဲ့မုန်တိုင်းဝင်မှွေတယ်ဆိုတော့ကိုယ့်ဘဝပြတ်တာပဲကိုယ့်ဘဝမပြတ်အောင်ကိုယ်တိုင်းတိဆောက်တိဆောက်ထားတဲ့အရာမပြတ်စည်းဖို့လိုတိဆောက်ထားတဲ့အရာမပြတ်စည်းအောင်ခရုဆိုင်ရလောကရမုန်တိုင်းတွေနဲ့ကြုံတဲ့အခါမှာနော်ပြစီလို့မရအထူးကယူဆိုင်ရအဲ့တော့အားလုံးကိုလည်းဒါเนาะရေရှည်အတွက်ကျွန်တော်တို့ကအပြင်เนาะအပြင်မုံတိုင်းနေဆိုရင်ပြင်ဆင်ရတယ်ကျွန်တော်တို့ကမသိနိုင်တဲ့ဘယ်အချိန်မှပေါ်လာမလဲဆိုတာမသိနိုင်တော့လောကရံမုံတိုင်းနေအတွက်အခုလို live တွေကြည့်တာစာတွေဖတ်တာတင်နန်းတွေတက်လာအမှန်တော့ကြိုတင်ပြင်ဆင်နေခြင်းဖြစ်တယ်ခိုင်မာအောင်လုပ်နေခြင်းဖြစ်တယ်ဟုတ်တယ်မလားအစာအုပ်တွေခိုင်မာအောင်အင်္ဂလီတွေကင်ကြတယ်ပန်ဖရိတ်ကြီးတွေနဲ့တိဆောက်ကြတယ်ခိုင်ခန့်အောင်တိုင်းကြီးတွေလောက်ကြတယ်အမြင့်ကြီးတွေဆောက်ကြတယ်ဒါကအပြင်ကအဆောက်အုံတွေကိုဘဝကိုခိုင်ခန့်အောင်ဘာနဲ့တိဆောက်မလဲအင်္ဂလိပ်ခိုင်လို့မရဘူးဟုတ်လားဘာနဲ့တိဆောက်ဘဝရဲ့เนาะလောကရန်ကိုခန္ဓာရည်ရှိဖို့အတွက်ပန်ဖရိတ်ကြီးနဲ့ဆောက်လို့လည်းမရအောင်အင်္ဂလိပ်ခိုင်လို့လည်းမရအောင်အဆောက်ဦးမဟုတ်ဘူးဟိုဘဝအဲ့တော့ဘဝခိုင်ခန့်အောင်တိဆောက်ဖို့စိတ်တခွန်အားအတွေးနဲ့နော်ဒီအာတာချက်တွေဟာဘဝကိုခိုင်ခန့်အောင်တည်ဆောက်မဲ့အရာတွေဖြစ်တယ်။ဘဝကိုခိုင်ခန့်အောင်အသိဉာဏ်နဲ့တည်ဆောက်ပါ။ဘဝကိုခိုင်ခန့်အောင်တန်မာတဲ့စိတ်ဓာတ်ခွန်အားနဲ့တည်ဆောက်ဖို့လို။တည်ဆောက်ဖို့လို့အင်္ဂလိပ်ခိုင်းလို့မရအောင်။နော်အဲ့တော့ကျွန်တော်တို့ life and success ကမိသားစုဝင်တွေအားလုံးကိုခိုင်ခန့်တဲ့လူတွေဖြစ်စေချင်တယ်။ strength ဖြစ်တဲ့လူတွေဖြစ်စေချင်တယ်။ဘယ်အရာမဆိုကြံ့ကြံ့ခံနိုင်တဲ့လူသားတွေဖြစ်စေချင်တယ်။ဒါကြောင့်လည်းဒီလိုမျိုးတွေပြောကြตามันปုံมันสိတ်ညစ်เสียหลอกเลดิဆိုမမှုရဲ့သူတွေကြီးမားတဲ့စိတ်ထိခိုက်เสียလေဆိုလို့ရှိရင်တော့စိတ်ထိခိုက်ကောင်းစိတ်ထိခိုက်လိမ့်မယ်တိုးတော့လဲခန္ဓာရည်ရှိအောင်ပြင်ဆင်ထားကြတဲ့သူတွေဖြစ်တယ်အဲ့ဒီလိုမျိုးနဲ့မှာကျွန်တော်တို့ကဘဝကိုရင်ဆိုင်နိုင်မယ်เนาะအဲ့တော့အားလုံးတယောက်ချင်းစီတိုင်းကိုခိုင်မာသောစိတ်ဓာတ် mindset ရှိနေဖို့လိုအတွေ့အကြုံနဲ့တည်ဆောက်မယ်ဟုတ်တယ်အတွေ့အကြုံကျွမ်းကျင်မှုစိတ်ဓာတ်ခွန်အားနော်အသိပညာဒါတွေနဲ့ကိုယ့်ဘဝကိုမုံမှန်ထားပါဘလို့လောကဒဏ်မုံတိုင်းလာလာဘလို့မုံတိုင်းဝင်မွေဝင်မွေရှောင်းနိုင်အောင်ပြောင်းနိုင်အောင်ပြုပြင်ပြောင်းလဲလွယ်အောင်ကြံ့ကြံ့ခံနိုင်အောင်လှုပ်ထားမယ်ဆိုရင်နော်လောကရဲ့ကြိုက်တဲ့မုံတိုင်းလာပါစေမှုเสียမလို့တဲ့သူဖြစ်လိမ့်အဲ့လိုမှမဟုတ်ရင်ပါသွားမှဘဝပျက်စီးသွားမှမုံတိုင်းမုံတိုင်းမပြောနဲ့တချို့လေးဘွေတစ်ခုနော်ဝင်တိုက်လိုက်တာကဘဝပျက်တဲ့သူတွေရှိနော်ဒါအပြင်ကတဘာဝရဲ့လောဟိုမုံတိုင်းเนาะလေတွေရေတွေကိုပြောတာမဟုတ်ဘူးเนาะဘဝရဲ့ကြမ်းတမ်းစွာရိုက်ခတ်တတ်တဲ့ဘဝရဲ့လောကရန်မုံတိုင်းနေဆိုတာပြောတာလူဘဝမှာကျုံရမှာပြဿနာပေါင်း 16,000 မုံတိုင်းပေါင်းများစွာကျုံရမှာပဲเนาะအဲ့ဒါလေးတွေကိုယူဆိုင်ပါအခုလိုမျိုးအဖွဲ့အစည်းလေးနဲ့နေပြောဆိုပြပြန်လန် knowledge sharing တွေလုပ်ဒါဟာကိုယ့်ကိုယ်ကိုခံတက်ကြီးတိဆောက်ထားတာဖြစ်တယ်เนาะခိုင်မအောင်တိဆောက်ထားကဲချီမွန်တန်တန်တွေကိုခံနိုင်ရတော့ရှိလာပြီเนาะအဲ့တော့လောကရန်မုံတိုင်းဆိုတာလောကရန်၈ပါးဖြစ်တဲ့အတွက်အစိုးရကြီးကိုပဲမကြည့်နဲ့အကောင်းနေရာလဲလောကရန်ပဲတချို့တွေကောင်းလုံးလို့ပျက်စီးသွားတာတွေရှိဟုတ်လားအစိုးနဲ့ဂျုံလို့ပျက်စီးသွားတာဆိုတာရှိဆိုကြပါစို့အစိုးတွေဂျုံလို့ပျက်စီးသွားတာဆိုတာပါပတ်စံမရှိလို့ပျက်စီးသွားတယ်ဆင်းရဲလို့ပျက်စီးသွားတယ်အဲ့ဒါအစိုးတွေဂျုံလို့ပျက်စီးတာဒုက္ခတွေဂျုံလို့ပျက်စီးတာအဲ့တချို့ကြတော့အကောင်းနေဂျုံလို့ပျက်စီးတာအကောင်းနေကြုံလို့ပြည့်စီတာဗာလေတချို့ပတ်စံနေအများကြီးရှိတာတော့ပြည့်စီရောပတ်စံမရှိတော့ကလိမ်မာတယ်ပတ်စံနေရှိလာတော့သုံးခြင်းသလိုသုံးဖြုံးခြင်းသလိုဖြုံးလှုပ်ချင်တာလှုပ်နော်ငွေမှာအင်အားရှိတယ်ဆိုပြီးတော့အဲ့လိုဖြစ်သွားတယ်တချို့အောင်မြင်လာတော့မှပြည့်စီသွားတာတွေရှိမှန်မာနာတွေကြီးမားမတူသလိုမတန်သလိုဆက်ဆံနော်မောက်မာတဲ့စိတ်ရိုင်းတွေဝင်လာနော်အဲ့လိုမျိုးဘဝမေ့အောက်ခြေလွတ်အဲ့ဒါလောကမှာခံရတာနော်သဘောပေါက်လားလူတွေကလောကရန်ခံရတယ်ဆိုတော့အစိုးပဲပြင်းမြန်တာကဲရတာခံရတာတို့ပတ်စံမရှိတာတို့ဒုက္ခရောက်တာတို့မုံတိုင်းဝင်တာတို့เนาะအဲ့တော့အိမ်เนาะအိမ်တွေပျက်စီးတာတို့ဒါတွေပဲထင်တာမဟုတ်ဘူးအကောင်းနေမှာလဲစိတ်ကခံနိုင်ရင်မရှိရင်လူဟာပျို့လဲမှာကောင်းလွန်းလို့ပျက်စီးတာတွေရှိကောင်းလွန်းလို့ပျက်စီးတာတွေရှိအဲ့တော့အကောင်းလဲခံနိုင်အောင်လို့အစိုးလဲခံနိုင်အောင်လို့မြောက်တိုင်းလည်းမမြောက်နဲ့ဆိုတာလားမြောက်လိုက်ရင်သူကမြောက်သွားအောင်
苗多吧，吃了变价了，贱呐！那苗人价子也涨不起，苗多了变价。那了苗干了么苗呢？是吧？好吧，这些人嘞，澳洲价子也涨不起。那啊，大户老个人看来呢，都可。那大户老个人，那不得到谁查了，可来撇把嘞？也话没呢，好比那里头，这有谁把阿龙没？那啊，变老个人。不过老个人蒙台奴巴罗说的老个人那蒙台奴巴罗说的巴瓦比安的耶老个人说的就能入老个人十八耶安的耶他的个都可以塞吧那那别细心过也不好的那好比那大家那大家阿龙地比了的地比了撇巴的阿龙那的地比了可以塞吧那过去的天天都有个有塞吧风里瓦里十八马吧表吧，特地背吧，喏，阿拉里里录吧。阿拉米达祖维尼说了，谁补阿拉，喏，阿拉他讲到谁补钱，就考啊，谁补啦讲的啦 ，worry 撇的 ，worry 撇的是阿妈这边的牛市啊哩。那古个 negative 吧个，喏，嘛讲么呢？谁补啦？都输赢啦，谁补？喏，谁的补浪啦？谁补嘞？不，表啊，喏。哎，那都古个叫了，谁补啦？叫了，讲到你呢，谁补？我嘛古个米巴古谁补嘞？那过夜等眼睛，我睡不着。给油菜，人家大爸爸来说了，看给油菜钱说了吧。啊，他晓得睡不着的嘛 ，plus 给油菜钱说了吧。啊，别说睡不着，给油菜都睡不着，吃都睡不着。哎，他查 worry 说的，他查到睡不着的家都没有，睡不着的家都没有嘞。好点吗？睡不着嘛，喂嘞，那，好了，睡不着钱多多，对吧？给油菜钱罢了，睡不着，讲到睡不着的。喏，讲到等下子呢，我们故意来南阳毛，谁不嘞？那讲到张家墓里，得苦，他查输嘞，你呢？谁不然毛？哦，你都谁不墓里的呀？这是人讲的。他讲谁不然讲啊？所以呢，喏，还有三千八到谁不墓里的呀？他噶西顶西太多哎呀里的，喏，过去的都过谁不变？过来表达呗，过来过去的都留谁不变了不？喏。谁不背吧？喏，谁不背？所以呢，那他，谁不背了？谁掐了来背？喏，谁掐了来背？他们可又没塞着来背，就谁不背钱嘛来阿拉的去？喏，谁不背钱阿拉的去？酷了 ，video 里的歌，你阿贝真呢 solution 咯？就那些 YouTube channel 里的歌 ，subscribe 了他不多，配合吧嘞，阿龙哥，结束就嘛嘞。